ဒီကစားကိုရှုံးနေခဲ့ပြီနော်ပရီးမီယာလိဂ်မှာအရေးပါဆုံးကစားသမားနာမည်ကိုထောက်ပြခဲ့ကြတဲ့ United ပရိသတ်များပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာဘက်ပောင်းရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မန်ချက်စတာ United ပရိသတ်တွေဟာညူကာဆယ်ကိုရှုံးနေခဲ့တဲ့ပွဲစဉ်အပြီးမှာကက်စမီရိုဟာ United အတွက်သာမကပရီးမီယာလိဂ်အတွက်အရေးပါတဲ့ကစားသမားတစ်ယောက်ဖြစ်တယ်ဆိုတာထောက်ပြသွားခဲ့ပါတယ်မင်းညာကစားခဲ့တဲ့ဒီပွဲစဉ်မှာ United ဟာညူကာဆယ်ကိုနှစ်ဂိုးကုန်မရှိဖြင့်ရှုံးနေခဲ့တာဖြစ်ပါတယ် United ဟာဒီပွဲလုံးနီးပါးညူကာဆယ်ကိုဘလို့မှရှင်းကစားနိုင်ခြင်းမရှိပဲအရေးနေခဲ့တာဖြစ်ပါတယ်ဒီပွဲမှာ United ရဲ့အဓိကကွင်းလည်လူတွေဖြစ်ကြတဲ့ Erisin Dayer ကြောင့်မပါနိုင်ခဲ့သလို Casemiro ဟာလည်းပွဲပယ်ပြစ်ဒဏ်ကြောင့်လွဲချော်ခဲ့တာဖြစ်ပါတယ်။ Casemiro ဟာ Southampton နဲ့ပွဲက Dayer ရဲ့အနီးကပြသခြင်းခံခဲ့ရတာကြောင့်လေးပွဲပယ်ပြစ်ဒဏ်ချမှတ်ခြင်းခံရတာဖြစ်ပြီးလာမယ့် Brentford, Everton နဲ့ကစားမယ့်ပွဲစဉ်တွေကိုလည်းလွဲချော်သွားအောင်မှာဖြစ်ပါတယ်။အသက်32နှစ်အရွယ် Brazil ကွင်းလည်ကစားသမားဟာဒီအာဒီမှ United ကိုရောက်ရှိလာခဲ့ပေမဲ့အသင်းအတွက်အဓိကထောက်တိုင်ကစားသမားအဖြစ်ရှိနေခဲ့ပါတယ်။သူမပါတဲ့ပွဲတွေမှာ United တို့ရလက်ကောင်းတွေရရှိဖို့ရုန်းကန်နေရပြီးဒါကိုလည်း Fulham, Newcastle တို့နဲ့ကစားခဲ့တဲ့ပွဲစဉ်မှာအတိုင်းအတာမြင်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်လေ United ပရိသတ်တွေဟာပွဲအပြီးမှာ Casemiro ဟာ United အတွက်သာမက Premier League အတွက်ပါအရေးပါတဲ့ကစားသမားတစ်ယောက်ဖြစ်တယ်လို့ထုတ်ဖော်ပြောဆိုသွားခဲ့ပါတယ်။ United fan base တစ်ခုဖြစ်တဲ့ United English က Casemiro ဟာ Premier League မှာဘယ်အသင်းအတွက်မဆိုအရေးပါတဲ့တူတူတဲသောကစားသမားဖြစ်တယ်ဆိုပြီး Casemiro ရဲ့ skill video file တကွာတင်ခဲ့တာဖြစ်ပါတယ်။ United ပရိသတ်တွေကတော့ဒီစကားကိုထောက်ခံခဲ့ကြပေမဲ့ပြန်ပြန်ပရိသတ်တချို့ကတော့ငြင်းဆန်သွားခဲ့ပါတယ်။ Arsenal ပရိသတ်တို့ဆိုရင် Partey ဟာ Casemiro ထက်ပိုကောင်းတဲ့ကစားသမားတစ်ယောက်ပါဒါပေမဲ့ United fan တွေကတော့ Casemiro အကောင်းဆုံးလို့ပြောပါလိမ့်မယ်ဆိုပြီးပြောဆိုသွားခဲ့တာဖြစ်ပါတယ်။ကတို့ကလည်းပါတီနဲ့မက်ဒီဆင်တို့ဟာသူတို့အသင်းမှာတော့ကက်စမီရိုထက်အရေးပါတဲ့ကစားသမားတစ်ယောက်ပါလို့ပြောဆိုသွားခဲ့ပါတယ်။ကတို့ကလည်းကက်စမီရိုဟာ United အတွက်ပဲအရေးပါတဲ့ကစားသမားတစ်ယောက်ပါ။ချန်တဲ့ကလပ်တွေမှာသူတို့အတွက်အရေးပါတဲ့ကစားသမားကရှီထားပြီးသားပါလို့ပြောဆိုသွားခဲ့ပါတယ်။ United ဟာ Newcastle ကိုရှုံးနေခဲ့ပြီးနောက် Premier League မှာအဆင့်၄နေရာထိဆင်းပြေးလိုက်ရပြီလေဖြစ်ပါတယ်။ဒီနေ့ညမှာကစားမဲ့ Premier League လက်ကျန်ပွဲမှာ Spurs ကသာနိုင်ပွဲရှာဖွေနိုင်ခဲ့မယ်ဆိုရင်အဆင့်၅နေရာထိဆင်းပြေးရမှာဖြစ်ပါတယ်။ United ဟာလာမယ့်ဂျာယက်မှာတော့ Brentford ကိုအိမ်ကွင်းမှာအဲ့ခံကစားသွားရမှာဖြစ်ပါတယ်။